အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ OWIC ကလောက်တန်နဲ့ပတ်သက်ပြီးတော့အကုန်လုံးပြပြပေးသွားမှာပဲဖြစ်ပါတယ်အရင်ကကျွန်တော်နိုင်ငံသားမှာဆိုလို့ရှိရင် OWIC ကလောက်ရမယ့်ကိစ္စနဲ့ပတ်သက်ပြီးတော့ခေါင်းရှုပ်တာနဲ့မပြန်ကြတဲ့ relation ရှိရပေါ့နော် OWIC ကမလုပ်ချင်ဘူးသူတစ်ဖြင့်ဆိုရရုံနဲ့မဝင်ချင်ဘူးပေါ့နော်ဆိုတော့ကျွန်တော်ဒီလိုမျိုးတွေများတယ်ကျွန်တော်လည်းပါတာပေါ့နော်ဒါပေမဲ့တကယ်တမ်း OWIC ကတော့လုပ်တဲ့အခါမှာထင်တဲ့လောက်လည်းဘာမှမခက်ခဲဘူးပြင်ဆင်ရတဲ့ document တွေရတယ်လွယ်တယ်ကုန်ကျစရိတ်ကလည်း1000နီးပါးလောက်ပဲကုန်ကြတာပြီးတော့အခုသွားလို့အခုချက်ချင်းရတဲ့လုပ်ငန်းတစ်ခုဖြစ်တယ်ဆိုတာသိလိုက်တဲ့အခါမှာအရန်ကိုစိတ်ချမ်းသာမှုရတယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအခုလိုလုပ်ပြီးသွားပြီပေါ့နော်အရင်ကတော့ကိုယ်တိုင်အားနေပြီးတော့စာပို့တာတို့စာပြင်စောင်းရတာတို့တင်တန်းတက်ကတာတို့အဲ့လိုမျိုးပေါ့နော်တစားတွေကြားရတွေကတော့အများကြီးပဲပေါ့ဆိုတော့ကျွန်တော်လိုမျိုးပဲမြန်မာနိုင်ငံပြန်လာခြင်းတဲ့သူတွေဒီ OWIC ကကြောင့်ဆိုလို့ရှိရင်တော့ပြန်လာပါလောက်ရတာလွယ်တယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောချင်တယ်ပေးကြလို့ရှိရင်တော့ဒီဗီဒီယိုထဲမှာဘယ်နေရာမှာသွားလို့ရလဲဆိုတဲ့နေရာနဲ့ပတ်သက်တဲ့ location ရဲ့နောက်တစ်ခါကုန်ကျစရိတ်ဘယ်လောက်ကုန်ကျလဲဆိုတာနဲ့ပတ်သက်ပြီးတော့နောက်တစ်ခါဆောင်ရရှောင်ရရဲ့နောက်တစ်ခါကိုယ့်ဘက်ကပြင်ဆင်ရမယ့် document တွေကဘာတွေ document တွေပြင်ဆင်သွားရမလဲဆိုတာနဲ့ပတ်သက်ရဲ့ပြီးတော့ရဲ့အကုန်လုံးကျွန်တော်ဒီဗီဒီယိုမှာပြောပြပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တူကြည့်လိုက်အောင်နော်နံပါတ်1ကအပေါ်စာလိုအပ်ပါတယ်နံပါတ်2ကကိုရေးအချက်လက်လိုအပ်ပါတယ်နံပါတ်1နဲ့နံပါတ်2ကသူတို့အစိုးရကနေချပန်ပေးထားတဲ့ပုံစံ2ခုရှိတယ်။အဲ့ဒီပုံစံအတိုင်းကျွန်တော်တို့ကဖြည့်ရမှာပဲဖြစ်ပါတယ်။နံပါတ်3ချက်ကတော့ကျွန်တော်တို့ကခွင့်နဲ့ပြန်လာတာဖြစ်တဲ့အတွက်ခွင့်စာကိုပါတွဲပြီးတော့တင်ပေးရမှာပဲဖြစ်ပါတယ်။နံပါတ်4ချက်ကတော့ PG passport မှာတွေ့ရတဲ့ biography page ပေါ့နော်ပထမဦးဆုံးစာမျက်နှာကိုကျွန်တော်တို့က copy တစ်စုံဆွဲပေးရမှာပဲဖြစ်ပါတယ်။နံပါတ်5ချက်ကတော့ကျွန်တော်တို့ရဲ့ passport ပေါ်မှာ immigration ရနေပြီးတော့ထုပေးထားတဲ့အဝင်တုံးနဲ့အထွက်တုံးပါတဲ့စာမျက်နှာကိုမိတ္တူတစ်စောင်ကူရမှာပဲဖြစ်ပါတယ်။နံပါတ်6ချက်ကတော့ကျွန်တော်တို့က work permit ကိုမူရင်းလဲယူသွားပြီးတော့မိတ္တူတစ်စောင်လဲဆွဲသွားရမှာပဲဖြစ်ပါတယ်။ဥပမာ UAE နိုင်ငံကိုသွားလို့တဲ့လူတွေဆိုလို့ရှိရင် Emirate ID ကိုပြောတာဖြစ်ပါတယ်။စင်ကာပူသွားတဲ့လူတွေဆိုလို့ရှိရင် expat တို့ work pass တို့ထိုင်းဆိုလို့ရှိရင် work permit တို့ဒါကိုပြောတာပဲဖြစ်ပါတယ်။ဆိုတော့အဲ့ဒါကိုမူရင်းလဲယူသွားမယ်မိတ္တူတစ်စောင်လဲဆွဲသွားရမှာဖြစ်ပါတယ်။နံပါတ်9ကတော့သူကပွဲလက်မှတ်ဒါမှမဟုတ်ဆို10တန်းအောင်လက်မှတ်မိတ္တူဆွဲသွားရမှာပဲဖြစ်ပါတယ်။နံပါတ်10ချက်ကတော့ကျွန်တော်တို့ Visa မိတ္တူယူသွားရမှာပဲဖြစ်ပါတယ်။ကျွန်တော်တို့ဘယ်နိုင်ငံမှာပဲလုပ်လို့ Visa တော့အားလုံးကလုပ်ကြရတယ်ဆိုတော့အဲ့ Visa ကိုကျွန်တော်တို့ကမိတ္တူတစ်စောင်ကူးသွားရမှာပဲဖြစ်ပါတယ်။နံပါတ်9ကတော့ passport size ဓာတ်ပုံလိုပါတယ်။နံပါတ်10ကတော့မှတ်ပုံနဲ့မိတ္တူဆွဲသွားရမှာပဲဖြစ်ပါတယ်။ဆိုတော့အားလုံးစုစုပေါင်းစာရွက်10ရွက်နဲ့ဓာတ်ပုံလိုတာပဲဖြစ်ပါတယ်။ဆိုတော့ကိုမှဒီချက်လက် data ဆုံးသွားပြီဆိုလို့ရှိရင်တော့ရုံးဖွင့်ရဖြစ်တဲ့ Monday to Friday မှာမနက်9:00နာရီနဲ့စပြီးတော့တွားရောက်ပြီးတော့လုပ်လို့ရပြီပဲဖြစ်ပါတယ်အချိန်ကတော့1နာရီဝန်းကျင်လောက်ပဲကြာပါတယ်ပို့ပြီးတော့ရှင်းသွားအောင်ပြီးတော့ပို့ပြီးတော့နားလည်သွားအောင်လို့ကျွန်တော် sample တစ်ခုစီကိုကျွန်တော်ဒီဗီဒီယိုထဲမှာထပ်ပြီးတော့ဖော်ပြပေးထားပါတယ်ကျွန်တော်တို့တူကြည့်လိုက်ရအောင်နော်ဒါကတော့အပေါ်စာပဲဖြစ်ပါတယ်ဒီပေါ်စာမှာကျွန်တော်တို့ကဖြည့်ရမှာဖြစ်ပါတယ်ဒါကတော့ကိုရေးချက်လက်သူက2ရွက်ပေါ့နော်2မျက်နှာရှိတယ်ဒါကိုဖြည့်ရမှာပဲဖြစ်ပါတယ်ဒါကတော့ခွင့်စာနမူနာပေါ့နော်ကို့မှာခွင့်စာမရှိဘူးဆိုဒီပုံစံလိုက်ပြင်သွားလို့ရပါတယ်ဒါကတော့ PG passport ရဲ့ရှေ့ဆုံးစာမျက်နှာပဲဖြစ်ပါတယ်ဒါကတော့ immigration ကထူပေးထားတဲ့အဝင်တုံးထွက်တုံးပါတဲ့စာရွက်ကိုမိတ္တူကူပေးထားတာပဲဖြစ်ပါတယ်ဒါကတော့ work permit ပေါ့နော်ကျွန်တော်ကတော့ UAE နိုင်ငံကပြန်လာတာဆိုတော့ Emirate ID ပေါ့နော်ဟိုမှာစာလုံးကပြန်လာတဲ့တွေဆိုလို့ရှိရင် expat တို့ work pass တို့ဖြစ်နေမှာပါနံပါတ်9ကတော့ဘွဲလက်မှတ်ဒါမှမဟုတ်10တန်းအောင်လက်မှတ်မိတ္တူဆိုရပါတယ်နံပါတ်10ကတော့ visa မိတ္တူပေါ့နော်ဒါကတော့ကျွန်တော်ရဲ့ passport စာအုပ်မှာကတ်ထားတဲ့ visa ပေါ့နော်ဒီ visa ကိုကျွန်တော်မိတ္တူတစ်စောင်ကူပေးလိုက်ရပါတယ်ဒါဆိုလို့ရှိရင်တော့ထပ်ပြီးတော့ဘယ်နေရာမှာသွားလို့ရတယ်ဆိုတာနဲ့ပတ်သက်ပြီးတော့ကြည့်လိုက်ရအောင်နော်OWIC ကသွားရှောက်မယ့်နေရာကတော့10မိုင်နဲ့9မိုင်ကြားပြည်လမ်းမှာပေါ့မဟာစီကားမတိုင်အနီးမှာရှိတဲ့ငကယုံဖျားလမ်းမှာသွားပြီးတော့ရှောက်ရမှာပဲဖြစ်ပါတယ်ဒါက10မိုင်ဒါက9မိုင်နေရာကတော့ဒီနေရာလေးပဲဖြစ်ပါတယ်ဒါကတော့ပြည်လမ်းမှာဒါကတော့ငကယုံဖျားလမ်းမှာဟိုးရှိမှာမြင်နေရတာကတော့ကားမတိုင်လေးပဲဖြစ်ပါတယ်ကျွန်တော်တို့ကဒီငကယုံဖျားလမ်းကြလို့ရှိရင်အောက်ကိုဆင်းသွားရမှာပဲဖြစ်ပါတယ်ဒါကတော့ဝင်ပေါက်ပဲဖြစ်ပါတယ်အခုမြင်တွေ့နေရတာကတော့ OWIC ကရုံးပဲဖြစ်ပါတယ်ဒီ
ဒီယုံလေးထဲမှာကျွန်တော်တို့ကတွားပြီးတော့လုပ်ရမှာပဲဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့ကဝင်ပေါက်ကဝင်လာပြီဆိုတော့ ਨੇ အဲ့ယုံလေးတွေကိုတန်းပြီးတော့ဝင်သွားရမှာပဲဖြစ်ပါတယ်ဒီယုံနဲ့ဝင်သွားပြီးတာ ਨੇ ကျွန်တော်တို့ရဲ့ကိုကြီးအချက်လက်ပုံစံဆိုတဲ့ form ကိုသူတို့ကိုပေးလိုက်ရမှာပဲဖြစ်ပါတယ်ပေးပြီးတာ ਨੇ သူတို့ကဒီ form ပေါ်မှာအမှတ်စဉ်ကိုကဘလောက်မှစပြီးတော့လောက်ရမယ်ဆိုတာနဲ့ပတ်သက်ပြီးတော့အပေါ်မှာရေးပေးလိုက်မှာပဲဖြစ်ပါတယ်ကိုကအမှတ်စဉ်နံပါတ်ရပြီးသွားပြီဆိုတာ ਨੇ ပထမဦးဆုံးသွားပြီးတော့လောက်ရမှာကတော့၄ပါးကတ်သွားလို့ရမှာပဲဖြစ်ပါတယ်၄ပါးကတ်ကတော့ကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲဒီယုံလေးမှာသွားလောက်ကမှာပဲဖြစ်ပါတယ်အခုဒီညီလေးတယောက်ဝင်သွားတဲ့နေရာကတော့၄ပါးယုံနဲ့ဝင်သွားတာပဲဖြစ်ပါတယ်ဆိုတော့အဲ့နေရာမှာ၄ပါးကတ်လောက်ရမှာပဲဖြစ်ပါတယ်ပြီးရင်တော့ကိုအမှတ်စဉ်ခေါ်တဲ့အချိန်ကိုစောင့်ပြီးတော့ဝင်သွားပြီးတော့လောက်လိုက်ရုံပါပဲသူကအယောက်20စီခေါ်ပြီးတော့ဒီစာအုပ်ထဲထည့်ပြီးတော့လုပ်ပေးတာပဲဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်ဒီမှာပြထားတဲ့အတိုင်းပဲကျွန်တော်ရဲ့ senior နံပါတ်က32ဖြစ်ပါတယ်မကြပါဘူးခဏလေးနဲ့ရပါတယ်ဒါကတော့ကျွန်တော်ရုံးထဲကိုဝင်သွားပြီပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ကတန်းစီရတယ်မကြပါဘူးခဏပဲတန်းစီပြီးတာနဲ့ရုံးထဲကိုဝင်သွားရတယ်ရုံးထဲရောက်သွားပြီဆိုတာနဲ့သူကကျွန်တော်ရှိရ document တွေသူစစ်တယ်စစ်ပြီးလို့ရှိရင်ကပ်ဖို့6000သွင်းရတယ်ဆိုတော့အဲ့ဒီရုံးထဲမှာဆိုလို့ရှိရင်ကိုက6000 9000ပဲကုန်ကြမှာပဲဖြစ်ပါတယ်ကိုကစာစရန်ကိစ္စပြီးတာနဲ့အပြင်ထွက်ပြီးတော့ဓာတ်ပုံကိုယ့်ရဲ့ဓာတ်ပုံရိုက်တယ် next scan ဖတ်တယ် fingerprint တွေယူတယ်ဒါဆိုလို့ရှိရင်ပြီးသွားပြီပေါ့နော်ပြီးလို့ရှိရင်ကိုခဏလေးပဲအိမ်သားလေးပါပဲထိုင်ဆောင်နေရတယ်သူကကတ်ကိုချက်ချင်းလုပ်တယ်လုပ်ပြီးတာနဲ့တန်းပြီးတော့နာမည်ခေါ်ပြီးတော့တန်းပေးလိုက်မှာပဲဖြစ်ပါတယ်ဆိုတော့ process ကတော့ဒါပဲဘာမှလည်းမရှုပ်ဘူးဘာမှလည်းမကြောက်ဘူးဘာမှလည်းမခက်ဘူးအခုသွားလို့အခုရတယ်ဆိုတော့ဒီပုံစံတိုင်းလုပ်လို့ရတယ်ဆိုတော့ပတ်သက်ပြီးတော့ပြောပြပေးတာပဲဖြစ်ပါတယ်ကုန်ကျစရိတ်နဲ့ပတ်သက်ပြီးတော့ဘယ်လောက်ကုန်ကျလဲဆိုရင်တော့ရုံးထဲမှာကိုယ့်ရဲ့စာရွက်စာတမ်းဖောင်နေစစ်တဲ့အမကိုကကပ်ဖို့6000သွင်းရတယ်ပြီးတော့စာရွက်စာတမ်းကြီးစေတနာရှိလောက်ထဲဆိုပြီးတော့သူကပြောပါလိမ့်မယ်ဆိုတော့6000 9000ပေါ့ဗျာအဲ့မှာ9000ကုန်မယ်နောက်တစ်ခါအိုက်ကနေထွက်ပြီးရတယ်တန်းပြီးတော့ကျွန်တော်တို့ကဓာတ်ပုံရိုက် fingerprint နှိပ် eye scan ဖတ်လက်မှတ်ထိုးစသဖြင့်အဲ့ဒီလောက်တဲ့ကောင်တာမှာကျတော့အဲ့ဒီမှာကသူကမီးစက်ဖို့တဲ့စေတနာရှိလောက်ထဲဆိုတော့1000လောက်ထည့်လိုက်လို့ရပါတယ်ဆိုတော့အဲ့မှာဆိုလို့ရှိရင်8000လောက်ပဲကုန်တယ်ပေါ့နော်ဒါဆိုလို့ရှိရင်ပြီးသွားပြီ၄ပါးကတ်သွားလို့တဲ့အခါမှာလဲသူကစေတနာရှိလောက်ပဲထည့်စရာလိုတယ်ဆိုတော့အလွန်ဆုံးကုန်မှ8000 9000 1000လောက်ပဲကုန်တာပဲဖြစ်ပါတယ်ဒီမှာထပ်ပြီးတော့တစ်ခုထပ်ပြီးတော့ပြောပြပေးချင်တာကတော့ပွဲစားတွေနဲ့တချို့ကလောက်ကြတယ်ပေါ့နော်ဒီ process ကအခုကျွန်တော်ပြောပြသွားတဲ့အတိုင်းပဲဘာမှပွဲစားခံပြီးတော့လုပ်စရာလည်းမလိုဘူးကုန်ကျစရိတ်ကလည်းဘယ်လောက်မှ1000တောင်မပြေဘူးပေါ့နော်ဒါပေမဲ့ပွဲစားတွေနဲ့လုပ်နေကြတဲ့လူတွေကအခုချိန်ထိကိုရှိနေပါသေးတယ်ပြီးတော့နောက်တစ်ခုထပ်ပြီးတော့ပြောကြစမ်းနေတယ်အဲ့ဒါဘာလဲဆိုတော့ made to sign ပေါ့နော်အဲ့ညမှာ made to sign ရဲ့တစ်ဆိုင်ပဲရှိပါတယ်လူတွေကလည်းအများကြီးစောင့်နေရတယ် black and white စာရွက်တစ်ရွက်ထဲကို made to ကူတာကို900ကုန်ပါတယ်ပြီးတော့လူတွေလည်းအရင်ကြပါတယ်ပြီးတော့ sanction တွေကလည်းနည်းနည်း aggressive ဖြစ်ပါတယ်ပို့လိုက်မဖြစ်ဘူး patient မရှိဘူးဒါလည်းသူတို့လူကြလို့လည်းဖြစ်ပါလိမ့်မယ်နော်ဆိုတော့ကိုယ့်ဘက်ကနေပြီးတော့စာရွက်စာတမ်းတွေကျွန်တော်ပြောတဲ့စာရွက်စာတမ်းကိုဒါ made to ကူသွားပါနော်ဘာမှလိုအပ်မှာမဟုတ်တော့ပါဘူးဖြစ်ပါတယ်ဆိုတော့ close solution တော့အားလုံးသဘောပေါက်လောက်ကြပြီတော့ထင်ပါတယ်တခုခုသိချင်တာရှိလို့ရှိရင်လည်း comment မှာမေးထားလို့ရပါတယ်ကျွန်တော်အချိန်မီ reply ပြန်ပေးသွားမှာဖြစ်ပါတယ်so see you in the next video bye bye